မြတ်စွာဘုရားတဲ့တချို့သောပုဂ္ဂိုလ်တွေဆင်းရဲလို့တချို့သောပုဂ္ဂိုလ်တွေချမ်းသာတာဘာကြောင့်လဲဘုရားတချို့သောပုဂ္ဂိုလ်တွေအစင်းတွေလာပြီးတော့တချို့ပုဂ္ဂိုလ်တွေအစင်းမလာတာဘာကြောင့်လဲဘုရားတချို့ပုဂ္ဂိုလ်တွေပညာတတ်ပြီးတော့တချို့ပုဂ္ဂိုလ်တွေပညာမတတ်တာဘာကြောင့်လဲဘုရားတချို့ပုဂ္ဂိုလ်တွေယောဂတွေကင်းပြီးတော့တချို့သောပုဂ္ဂိုလ်တွေယောဂများတာဘာကြောင့်လဲဘုရားတချို့ပုဂ္ဂိုလ်တွေအသက်ရှည်ပြီးတော့တချို့ပုဂ္ဂိုလ်အသက်တိုးတာဘာကြောင့်လဲဘုရား38ပု္ပ္ပာမိ36ပု္ပ္ပာမိ36ပု္ပ္ပာမိတဲ့အခါမှာဘုရားကတခွန်းတည်းဖြေလိုက်တဲ့ကံခြင်းမတူလို့အကျိုးပေးခြင်းမတူတာပါနားလည်တယ်နော်တချို့ပုဂ္ဂိုလ်တွေဘာလောက်ဘာကြောင့်ချမ်းသာတယ်လဲမေးတော့ပေကံစွန့်ကြဲမှုရှိတဲ့ပုဂ္ဂိုလ်တို့သည်ပေကံစွန့်ကြဲလူတန်းမှုတရားတွေများတဲ့ပုဂ္ဂိုလ်တို့သည်ဤစေတနာကြောင့်ဘဝတဏ္ဍာမှာကျင်လျက်သည်ရှိသောချမ်းသာကြွယ်ဝတယ်ပညာပါရမီနဲ့ပတ်သက်ပြီးပရိယတ္တိသာနာတော်မြတ်ကိုပိဋကတော်ရီလူတန်းတယ်စာပေကျမ်းဂန်ကိုလူတန်းတယ်တရားတွေနာတဲ့တရားတွေမေ့စေတဲ့သူတစ်ပါးတို့တရားတွေနာတတ်အောင်ပေးလူတဲ့အဲ့ဒါလို့ပေးလူတဲ့ပုဂ္ဂိုလ်တို့ဒီပညာပါရံဖြည့်စေတတ်တယ်ပညာတတ်တဲ့အသံဝိမှလူရာဖြစ်ရတတ်တယ်သူတစ်ပါးတွေကိုတရားတွေနာပေးတယ်သူတစ်ပါးတရားနာဖို့အတွက်တရားတွေပေးလူတဲ့ဒိတ်ခွေတွေဝယ်ပြီးတော့သူတစ်ပါးကိုပေးလူတဲ့တရားတွေနာအောင်လို့အဲ့ဒီပုဂ္ဂိုလ်တို့တွေသဏ္ဍာန်ဝါကျင့်လဲရသည်ရှိသောပညာတတ်တဲ့ပညာကြီးမားတဲ့ဉာဏ်ပညာတိုးပါစေတတ်သောစွမ်းတွေဖြစ်တယ်တချို့ပုဂ္ဂိုလ်တွေယောဂတွေများတယ်တချို့ယောဂမရှိသူတစ်ပါးတတ္တဝါတွေညှင်းဆဲတဲ့ပုဂ္ဂိုလ်တွေယောဂများတတ်တယ်သူတစ်ပါးကိုမတတ်ဖြစ်တဲ့ပုဂ္ဂိုလ်တွေမညှင်းဆဲတဲ့ပုဂ္ဂိုလ်ယောဂကင်းတယ်အသက်ရှည်တယ်ဒါရီယာကံနဲ့အကျိုးပေးနဲ့ပတ်သက်ပြီးတော့လူရင်းပြောရင်တော့စေတနာမိမိပြုလုပ်တဲ့စေတနာအာနေသည်ရှိတော့အကျိုးပေးအာနေတယ်။ဒါရမနားလဲတယ်နော်မိမိရဲ့ကံအကြောင်းတရားစေတနာမွေးရင်အကျိုးပေးမွေးတယ်စေတနာအာကြီးတဲ့ပုဂ္ဂိုလ်သည်အကျိုးပေးအာကြီးတယ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုကုသိုလ်စေတနာအားကြီးတဲ့ပုဂ္ဂိုလ်တို့သည်တန်တရာမှာကျင်လည်ရလိရှိသောအကျိုးပေးအားကောင်းတယ်တဲ့ပြောရင်အကြောင်းအားကောင်းလို့အကျိုးအားကောင်းတယ်အကြောင်းမွေးခဲ့ရင်အကျိုးပေးလဲမွေးတယ်ဒါကြောင့်မို့လို့မြည်သည့်ပုဂ္ဂိုလ်မဆိုပေါ့ရရှိထားသောဘဝလေးမှာလွန်လည်ပြီးတော့အတိတ်ဘဝတွေကကံအားကောင်းတဲ့ပုဂ္ဂိုလ်တွေဒီဘက်မှာအကျိုးပေးသိအားကောင်းတယ်ဒီဘက်မှာကုသိုလ်ကံတရားတွေအားကြီးသောအထောက်ပံ့တွေအားကောင်းလာမယ်အားကြီးခဲ့မယ်ဆိုရင်တန်တရာမှာယဟန္တာဖြစ်ရတဲ့ဘဝတိုင်အောင်အကျိုးပေးတန်မယ်အကျိုးပေးကောင်းမယ်ဒါဘုန်းကြီးတို့ဗုဒ္ဓဘာသာတို့ဟာကံနဲ့အကျိုးပေးသည့်ဗုဒ္ဓဘာသာများရဲ့နံပါတ်1ရည်ကြီးတယ်